เองเปล่าบ่มาบ่าเลยไอ้อังกฤษมาล่ะก็ทุกข์กูแล้วพี่อินเดียနိုင်ငံมาตู้เนี่ยก้าวเส้นก็โวทเมราจูรุมังดาขอแล้วอย่างโวทเมราจูรุมังดาโอ้เองเปล่าด้วยอังกฤษมาล่ะกูไรขอดล่ะพี่ชิงเองเปล่าเลยสเกียก็ซ่าล่ะบ่ကောသလာချာပါဒီမာရာအင်ဂူလီမာကိုမော်ကီကြီးကမော်ကီကြီးကမော်ကီကြီးကကောသလာချာပါဒီမာရာအင်ဂူလီမာကိုမော်ကီကြီးကမော်ကီကြီးကမော်ကီကြီးကကောသလာချာပါဒီမာရာဟမ်ရာဇာကပိုက်တာဟူဝါဟမ်ရာဇာကပိုက်တာဟူဝါဟမ်ရာဇာကပိုက်တာဟူဝါကောသလာချာဝတိမာရာဗရာအစ္စာဘီလာဝါဗရာအစ္စာဘီလာဝါဗရာအစ္စာဘီလာဝါကောသလာချာဝတိမာရာဗရာအစ္စာဂျူရူဟံကိုပသံဟူမီရာဂျူမန္တာဟူမီရာဂျူမန္တာဟူမီရာဂျူမန္တာကောသလာချာဝတိမာရာဟံဗလံကိုဘောမီလဝံဟေဟံဗလံကိုဘောမီလဝံဟေကောသလာချာဝတိမာရာဟံကိုပွားနစေအင်္ဂူရီမဒုက္ခသမုဒယအာရယသတ္တယိယာဂျိုသစ္စနာဟိဝိရာဇမေကိကုရှာဟောနိရကဆိုက်တာယဟံတံပရသနာဝတိယဟံတံပရသနာဝတိယာဒုက္ခသမုဒယအာရယသတ္တယိတရားစရာဟိမာရာယမုဟိပိလေနာသုနေတရမမေအံခာဥပ္ပနာဝဉာဏသံပရညာဥပ္ပနာဝဝိရိယဥပ္ပနာအာလောကဥပ္ပနာဝါเอวีมายาหิดุกะนิวาอริยสัจยาจุกิอุชิตะนะกาสารัตถาอุระกะโหเอวราตยากะปาฏิณิสกามุเกตินินาโหนายาดุกะนิวาอริยสัจยาสัจยาตระกะเยมารายามุเยปิเลนาสุเนธรรมเมอังคัลปะละวะญาณะสวนะปรัญญาสวนะวิริยะสวนะอาโลกะสวนะหุวามุธัมมวานะเสยกะปันติบวันเกปาราสามุเยปราวะသာမီလေဥပသံရာမီလေဘဂဝန္နေကာအင်္ဂလီမာဓမ္မသုံးနာပရာကာရစေဒီပရာမကယ်ကုဘောဇလာချာဝတိမာရာဟံအဘိမန္တာဟံအဘိမန္တာဟံအဘိမန္တာဘောဇလာချာဝတိမာရာမတိင်္ဂကရတာဥဒရရစီလေလို့ဟံကိုစီနာသာဝတိင်္ဂိုဇာယကအဲ့ဒီမှာပပိလီမင်းရာကြီးရှောက်တယ်နေကိစ္စပေါ့နော်ဒီဇာလိုင်းရဲ့အနိထာကိုကြည့်လို့ရှိရင်ဝုတ်ပေရာကျူရူမန္တာဆိုတာဟာသူဟာကျွန်တော်ဇနီးဖြစ်ချင်တာနဲ့ကျွန်တော်ဒုက္ခရောက်သွားတယ်ဆိုတဲ့ကိစ္စလေးပါနော်ဒီဇာလိုင်းရဲ့အစာကိုကြည့်လို့ရှိရင်ပသနီကောသရာရဲ့နန်းတွင်ကိုသာဝတိမြို့သူမြို့သားများဟာဝိုင်းနေတာပေါ့မင်းရကြီးမကရတိုင်းသားအင်္ဂလိပ်မှာဟာသာဝတိမြို့သူမှာဆုတ်ရှာနေခဲ့တယ်မြို့သူမြို့သားတွေကလည်းကြီးလန့်စာစားဖြစ်ခဲ့ပြီမင်းရရဲ့စစ်စီဘူဝါများဟာလည်းအင်္ဂလိပ်မှာကိုကြောက်ကြတယ်။နော်။ဒါကြောင့်မို့မင်းရကြီးဤအင်္ဂလိပ်မှာကိုပြက်ပြသားသားသိနေမယ်မသိနေဘူးဆိုတာဟာမင်းရကြီးဆုံးဖြတ်ပါ။မင်းရတရားနဲ့အကြီးရန်သူကိုရန်သူတို့သဘောထားပြီးတော့သိနေရမှာမင်းရကြီးပါ။အခုတော့ဖြင့်မင်းရကြီးကမသိကျွန်းလို့နေခဲ့တဲ့ကြောင့်ပြည်သူတွေဟာအတိဒုက္ခရောက်ခဲ့ပါပြီ။အဲဒီလိုပါဝတိမြို့သူမြို့သားများဟာဟောဒရာပြည်ရှင်ကိုဖြောက်ထားတဲ့အခါမှာတော့ဖြင့်ဟောဒရာပြည်ရှင်ဟာဒီလူတွေကိုဆက်ပိတ်ခဲ့တယ်နော်အားလုံးဒီကိစ္စတွေကိုသူရှင်းအောင်လုပ်မယ်အခုတော့ပြင်ဂေပေါ့ဖက်ပေါ့မဟုတ်ဒီအားလုံးကိုပြင်မယ်နာမဲ့သိုးရဲ့မြောက်နေမှာစိန်တကဆိုတဲ့လူစုကိုအင်္ဂလိပ်မှာကိုသူပြတ်ပြတ်သားသားနေနေမယ်ဆိုတဲ့ကိစ္စတွေပြည်သူတွေကိုဂရိပေးလိုက်တယ်အဲ့လိုလိုကြောင်းနေကိုတော့ဖြင့်ယဟန်းများဟာပသိဂရီကောလာရဲ့နန်းတွင်ကိုသာဝတိမြို့သူများတဲ့ဝိုင်းရံပြီးတော့အရေးဆိုရတယ်ဆိုတဲ့အကြောင်းကိုဗုဒ္ဓရှင်ကများဇေဒဝန်เจ้าမှာသတင်းသုံးစီပြန်လျှောက်ကြတာပေါ့ဒီကိစ္စကိုလည်းဗုဒ္ဓရှင်တော်များကြီးကြားသိတဲ့အခါမှာစိတ်စိတ်သာနေခဲ့တယ်တခြားသလုံးစဘာမှမပြောခဲ့ပါဘူး။ပါရင်ဒီကောသရဲ့ချင်းဆိုတဲ့နေ့၃ရက်မြောက်နေ့ရောက်ရှိလာတဲ့အခါမှာတော့ဗုဒ္ဓရှင်တော်များဟာနာနဲ့စောစောကသင်္ကန်းကိုပြင်ဖို့ပြီးတော့ဘာဝိမြူထဲမှာဆုံးခံကြတာပေါ့။အရင်တုန်းကဆိုရင်ဗုဒ္ဓရှင်တော်ကဆုံးခံကြတယ်ဆိုရင်ပဲအိတ်ရှိမှရလိုက်တယ်။ရတဲ့အခါမှာဆုံးလာလောင်းလို့ရှိရင်သူလက်ခံတယ်။ဒါမလောင်းလို့ရှိရင်လည်းသူထွက်သွားတယ်ကလေးတော့ဖြင့်သူရက်တဲ့အိမ်ရှိမှာတော့ဖြင့်သူဟာဆွမ်းလာလောက်မှုတဲ့၆ခန့်သာနေပြီးခဲ့တာပေါ့ဒီခါမှာဒကာဒကာမများဟာသူ့ကိုဆွမ်းဆက်လောက်လို့ရှိရင်သူဟာအပြုံးလက္ခဏာနဲ့နော်မြစ်တာတွေပြန်ပုတ်ခဲ့တာပေါ့အဲ့ဒီလို
บ่ได้ชินน่ะเนี่ยอึดหมู่โหลตาวดิฮู้ๆๆซ้ําเนี่ยก็ชื่อเข็งก็ปิ๊ดๆเข็งไม่ชื่อแต่เตมูชูช้านี่แหละถ้าก็แล้วแหละอหมุ่มมาไม่ตีตีนี่เกิดล่ะบ่โหล่ะชินน่ะเนี่ยดิสู้ขันไล่แต่เนี่ยมาอะยินตรงก็สวยชะปาดิ6 ยาตุเยไม่ไข่ดิล่ะบ่เนาะชะบารีบุงนี่ยังไม่ไข่ตะไบแท้มาแล้วแหละหินเนี่ยแหละติอยู่บ่เอ้อนี่โหลหินนี่ติตะไบนี่ติเนาะดิชะบารีบุงนี่ยังไม่ไข่တော့อารมณ์ตลอดซะတော့ยะพี่โหลปั้นแหละคามาละพี่ถูกป่ะเนาะตาวรีမျိုးเสือดวงเจ้าก็เปลี่ยนมาแห่เว้ยเนี่ยเนาะตาวรีမျိုးซ้นกูยี้เด้อกูเนาะမျိုးซ้นตะเนี่ยไอ้น้อยเด้อกูဝင်ตัวล่ะบ่เนาะเอ้อแล้วไอ้น้อยเด้อก็ဝင်ตัวได้หาติชาจอมบ่ ดูซู้โหสิงสกะโหตุไล่ชาเมเนาะตัวอีอินโนยี้เด้มาอะยินนุงก็เลยตูนี่ผู้ว่าเลยเนาะดีแท้มาชื่อแต่กูตลอดๆๆหาแล้วเว้ยตัวนี่ถ่ายแก่ผู้ว่าเลยโหราชินน่ะเนี่ยดิสิงสกะโหไล่ชาเลยตะกูบีตะกูตะกูบีตะกูไล่ชาไล่ตาเนาะอีมันน่ะแน่ใช้แน่กูยี้เด้มาตะชิดตะวีต้ายตุยจะเนี่ยปกติเดียวตุยเลยอีตุยดิเนาะดูซู้โหสิงสกะน่ะขึ้นนี่เลยว่ะล่ะตั้นตาออกมาเว้ยเลยโหราชินน่ะเนี่ยดิ ไอ้ดิกูอ่ะเนี่ยนอกกูเปลี่ยนเข้าไล่ไปတော့มาနောက်กูထိတ်ကိုပြန်လှည့်လာတယ်ဒီအချိန်မှာသူကသိရဒီကိုညင်းတယ်သိရဒီကိုချောင်းနဲ့ခတ်တယ်เนาะတစ်ချက်ချင်းတစ်ချက်ချင်းနဲ့အပံပြုတ်နေတာပေါ့ဒီလိုဆက်ရဆက်ရနဲ့အပံပြုတ်နေတဲ့အပံကိုเนาะကူထဲမှာနေတဲ့ခိန်စကဟာကြာတော့အပေါ်မော့ကြည့်တယ်အဲ့လိုမော့ကြည့်နေတော့ပဲကူထိတ်ကိုเนาะဘုရားရှင်နာမြတ်ရောက်ရှိလာပြီးတော့နောက်အောက်ကိုကူးကြ
တာလားလို့အဲဒီလိုစားပြီးတော့ဩတဲ့ခါမှာဘုရားရှင်ကတော့ဩဤသူဒီဝိဟိန္ဒကကိုဒါကြောင့်ဘုရားသည်သူ့ရဲ့မိအောင်မှာရှိနေစပါတီတစ်ချက်ကိုဆွဲထုတ်လိုက်ပြီးတော့ဟိန္ဒကဟောရမှာကြည်သာနော်စပါတီပြတယ်ဟိန္ဒကငါဟာမင်းရသူမဟုတ်သလိုမင်းဟာလည်းငါရသူမဟုတ်ဘူးငါမင်းအကျိုးတစ်ခုတည်းလူသားရဲ့အတွက်ကြောင့်ဟောဒီမှာမင်းစားဖို့တည်းငါယူလာတယ်မင်းကလက်မခံဘူးဆိုရင်ငါပြန်သွားရုံပဲရှိတယ်ဟိန္ဒကအဲလိုပြောတဲ့ခါမှာဟာဟိန္ဒကရဲ့အချင်းကြီးကပြောင်းသွားတယ်ဘာဖြစ်လို့လဲဟိန္ဒကဟာဒီအစာကိုမမြင်စင်ခါတော့ကတည်းကမောင်မမပြုတ်နိုင်ပေမဲ့အစာကိုမြင်တဲ့ခါမှာဟိန္ဒကသည်ဆာလောင်မှုသိမှုသည်အထွတ်ထိပ်ရောက်လာခဲ့တယ်။ဟိန္ဒကသည်အစာမစားရတာဘယ်တော့ကြာနေပြီလဲတော့မသိဘူးနော်။ဒါကြောင့်ဝင်လဲပြတဲ့ငယ်နဲ့ယဟန်ကြီးဒီအစာစာဟာသူ့စားဘူးလားမေးတဲ့ခါမှာယဟန်ကြီးကဟုတ်တယ်မင်းစားဖို့ပဲပြန်ပြောတယ်။ဒီခါမှာဟိန္ဒကကယဟန်ကြီးဒီလိုဆိုရင်ဒီကူလေးကိုဆင်းလာပါလားလို့ပြောတဲ့ခါမှာယဟန်ကြီးကဒီကူလေးကိုဆင်းဖို့အတွက်ထိန်တကကြီးဒီကူတဲ့ကငါကဘယ်ရဆင်းရမှာလဲမင်းကောလမ်းလဲရှင်ပြအောင်မှာပေါ့လို့ပြောတဲ့ခါမှာဟိန်တကကရာကြီးတဲ့အဲ့ဒီလက်ရဘက်ကိုဆက်လိုက်မယ်ဆိုလို့ရှိရင်သစ်ပင်းတပင်းကိုမြင်မယ်အဲ့ဒီသစ်ပင်းကြီးကိုမျက်နှာမူပြီးတော့ဆက်လိုက်မယ်ဆိုလို့ရှိရင်တော့ပြင်ဂူပေါက်တွေ့မယ်အဲ့ဒီဂူပေါက်တွေဆင်းလာပါနော်အဲ့ဒီကူတဲ့ကိုနော်ဗုဒ္ဓရှင်တော်မြတ်ဟာအရင်တည်းကနေမှုပါတယ်ရောက်မှုပါတယ်သွားမှုလာမှုလာတယ်နော်တို့ကဟိန်တကနဲ့နော်အဆက်သွယ်ယူပြီးတဲ့စကားပြောနေရတာကပဲဟိန်တကနဲ့ယဉ်သိမှုကိုပြတာပေါ့ဟုတ်လားဟိုလာရှင်တော်များဒီလက်ဝဲလက်ရမျိုးမသိလို့လားဆိုတော့လက်ဝဲလက်ရပြပါတယ်ဒါပေမဲ့ဟိန္ဒကနဲ့စကားပြောရအောင်ဟိန္ဒကကြီးဒီဘက်ကလာမေးရကမှာဟိန္ဒကခေါင်းကြီးပြလိုက်ဒီကမှာဘုရားရှင်တော်များဒီဟိန္ဒကညွန်ကြားတဲ့အတိုင်းပဲသစ်ပင်ကြီးကိုမျက်နှာမူဂူထဲကိုဝင်လာခဲ့တာပေါ့နော်အဲ့ဒီရောက်တဲ့ခါမှာဟိန္ဒကနဲ့ဘုရားဟာရှေ့ခင်တုန်းကနော်ဒီသံဃာကြီးအပေါင်းအသင်းမှမဟုတ်ပဲနော်ဘာဖြစ်လို့ဆိုရင်ငယ်ပေါင်းကြီးပေါ်တယ်မဟုတ်ဘူးထိန်ကားဒီလူဆိုးဖြစ်နေတယ်ဒါကြောင့်မို့လူဆိုးကိုအရင်ကြီးကြီးလို့လည်းမကြိုက်ဘူးဒါကြောင့်ဗုဒ္ဓရှင်ကမြတ်ကတပိတ်ကိုအပါလေးထိုးပြီးပြအနောက်ဆုတ်လိုက်တယ်ဒီကမှာထိန်ကားဒီဒီချပါတီကြီးကိုတွေ့တဲ့အခါမှာနော်သူ့ဘာလို့လာမှမသိဖြစ်သွားတယ်လူဆိုးတာဟာမစားရတဲ့အခါမှာတော့ဖြစ်အကြောင်းမဟုတ်ပါအစာကိုမြင်တဲ့အခါမှာနော်အစာကြောင့်သိတယ်သိနိုင်တယ်နော်ဒါကြောင့်ထိန်ကားဟာအဲ့ဒီအစာတွေချပါတီတွေအားလုံးတပိတ်ထဲကိုထည့်လိုက်ပြီးတော့မှလည်းနဖက်နဲ့ခြေမှနေနေတာပေါ့ဒီခြေနေကိုဘုရားဟာလည်းသတိဆောင်ကြည့်နေတယ်ဒီလိုအတော်လေးခြေနေတဲ့အခါမှာဟိန္ဒကဘာလို့လာမှမသိနေတဲ့အချိန်မှာပဲဘုရားရှင်ကမြဟိန္ဒကကြီးဗဇတ်တဲကိုတစ်ဖက်လောက်ထည့်လိုက်ပါလားအဲဒီအခါမှာဘုရားညွှန်ကြားချက်အတိုင်းဟိန္ဒကဟာဗဇတ်တဲကိုတစ်ဖက်ထည့်လိုက်တယ်ဝါမြူပြီးတဲ့အခါမှာဘုရားရှင်ကထပ်ပြီးတော့ဟိန္ဒကကြီးနောက်တစ်ဖက်ထည့်လိုက်ပါဦးအ
ऐसा दफा चले बाऊं दफा चले बाऊं ने सेबा लो सनाबा लो वो ने कुछ और बातें सुई में बोला शिनाम यहाँ पास गामा में बोलो दिखा ठेंस का ये साला मामा भी ना ऐसा ही लंचाऊं मामा रे कमा बोला बामा में बोलो ठेंस का भी तू साने ने लो ना तू गर्मी तो ने लो साने साने जाओ ना बालों जाजा मसाया उस रा मामा साने � ऐसा वाह ईवा भी देखा मारा भी, हिंद का भी तभी को यहाँ नहीं छुपे यहाँ ही सा, ऐसा काम बोला चेन नहीं आगा हिंद का, ना मनी का ले सा रे, तेरी ले भी अच्छी अच्छी दी दे, मिन्दा लोगा ऑफ़ आवा, ना ना रे भी डाउनसाइन दे लुसुरा का रे अच्छी चीज़ है तो डाउनसाइन, मिन्दा तो ये चीज़ है, ऐसे लो प्यो ऐलो जेना मुने तो फिर बोला रे कमा बोला जेना मेरा तो वही छुपी रे बोला जेना मेरा हिंदू का वाई भावी सराव ना रे तो ले बे हिंदू का साजू लो मिनी से हिंदू का क्या मा साबिया ना हिंदू का लेने पे इन्हें निरे निया माले बे ना हिंदू का ले सीधा मामूबे अब जाने माले तू लेने का मुझे या भोजन ही नगाने यिन्नी भोजन बराना जाने ने फिर योन्शावे से ले किसान लोग मार के भी लोग ने ही नगाशी मां नीचे साप्या लाइटे ही नगारी ऐसे लो भोजन ही नम्या साने लो ची तूने पीड़ित चले ना बो ऐसे साने बीले कामा वाला बीवाले कामा ही नगा दूरो साबी वाली ये लोगे मैं अधीना मां लुजो बो सुले तो जा� 大家不，也是人的呀，我不要，俺也在看门。哎，路边的看嘛，现在这个，哦，一下你，就啥不得下拉皮啊？对不对？就啥不一来看不一样嘛，是不是？就老买的都是个把老干嘛，是嘛啦？所以一下你，你给啥个一些人的呀？别别不出来，那边路边的人不过来，我那个搞嘛嘞？哎，路边的看嘛，现在这个，没多不么子，反正你搞到那也是的不嘛呀，没个枪毙你没出现。 你一看嘛，没都看过嘛不？哎，你看嘛，现在个，一下你所有人都讲我们现在，人家追来的，现在个的，阿也追不完，把等于你搞了，谁都不会要帮忙，互相嘛都互助。哎，路边的看嘛，一下你下来帮忙不晓得不？喏，大家我现在个都被收尾了，阿看嘛，哪讲的在这讲？不过现在嘛，现在个要他一个，他讲的个的，他干不了的。你看嘛，现在个，他被得罪，他得罪不？ 啊，那为什么那边我所有的看嘞，空气不太好嘞？那外边嘛，哎嘛，仪器人家嘛，啊，都不漏电，仪器人家都不得，谁来谁到来到位的看嘛，慢慢些呢，啊，都为什么仪器不得仪器来嘞？后来现在你啊，你看嘛，你有这不得对嘞呗？你那嘛仪器的是啊，不得对吧嘞？喏，那都是叫那么好。哎，现在个哈，哎，你有就那边的嘛，仪器嘛，那差别嘞，仪器到就是到开的。 哎嘛，不然现在咩的，不漏钱，那地方的生意到你这嘛呗？听得个？那地方这个啥的，要是看的话，不会慢慢看的个。明个我听讲话呢，地方的嘛，他给为了其他看的清啊，那里嘛调看的个。听得个也，这种困难话，为难话啊。那啊，青鸟超难的路呗，嘛高速话的，那喊的呗，俺那看的嘛，偏偏给他报。听得个也，这人也差来话比。哎，路边的看嘛，听得个个，一的。 伢子，一个把老干妈拿拿把娃喂拿把娃子，谁个不行？谁那边厉害啊？他恰巧没不就喝不下他的，那的那帮你的啊，你那的。哎，就这个看嘛，哦，黑那个，明天吃什么了？好的，就在吃什么，这把老不的那的，啥都就没得。黑那个过来骗你，为了把老干妈没得，没有不人家开路的，开那个的，地咋帮我看吧？黑那个别的地咋帮我看嘞？ 那那这个都是地大宝宝卡吧？哦，那那这个都是不种地的，你那什么他们讲的不？不管的，哎，那哪吧？现在啊，讲的苦了些嘛我，哪让我们表达？那把江西说，下面讲明现在个，你给啥这个松山套栏目的，没俺开也没弄啦。哦，一下你，就也在新屋在沙埔下回来给的不不掉呗，俺这个老给啥呗？一下你开呢，这个旁边弄的就是的，谁吃吧？一下你弄的嘛的。 开嘛，搞么一些这个，哎，你明天在这里的，刚从这厂里有。
有点没耶，你咋把我看成没做？我为了嘛都不变，啊，是呀，你那牛啊，牛里边的呀，白牛也那牛来了，妹妹，为了干嘛是呀？白牛吧了，都交了新那片，如果这种料多，啊牛下来来了，没拿来呀嘛？你那牛记不得嘛？那老在挖了嘛，没漂亮，几个挖老干嘛？不都在漂亮嘛来挂了？哎，都没有毛毛毛嘛，漂亮还是新的，还是个。啊，没有最勇敢的都没拿来查，拿来了现在干，拿来吧嘞。哎嘛，现在干的，刚做成就成功，为了做一点菜，他干为了什么？养活了嘛个，那都在现在那个，咋了的？现在干么做呢？菜哦，没有俺没别的哦，没地咋把毛干的嘛，半年人都到处在不老家里，那你别信的，把他妈的吧。咱们家口烂都是的，谁半年我没在家呀？我没在家的哦。哎，老表来看嘛，不在现场面的，安排也不对你搞的也是地不方便。然后山路那干的人管他们了的，黑那个哦，不也看因为啥的不方便了，叫家的嘞，黑那个，没干的对的，你们能干工作的办，办出来是没他该蒙的呀，骂你了，俺没来接，喏，没断呢，没断呢，没嘴里面，喏，黑那个他是这种干啥的，黑那个哦，喏，他干的你别的。高明些的干面，一边家伙没有那边边面，咱妈没抓住去面，怎么是没得看过嘛？哎嘛，黑的家伙，我在新疆那里大一点没得不？啊，大一点那点他妈带薪、收薪、跨薪、翻薪，啊，小人对你似的，一路工作都干得来，大一都真没你的。黑的家伙那边，一大一波嘛，一一单单的，啊，六六七七的增加你的对，嘛加个呗，黑的家伙，多了六赚钱，大过了。你看嘛，不在心里面黑那个，没家业嘛，赚钱咋的啦？那让你家业呢，赚上钱咋办呢？没得流水，怎样没得挂？还咋办呢？那东西没有啊，三百块怎样没？那是嘞，三百块没皮夹那么水，哎，你呀嘛，最送来的，让你不流水嘛嘞？把他妈弄啊，没人不帮没？没么干过呢，也没得嘞。徒弟啊，人家我帮没？没干过呢，也没得嘞。那地啊，就这个比丘呗，没干过那东西，没得了呗。哎，大家我没有啊，啊，他一赚钱没了，那再干啥不？再赚钱喽，那啥么事情喽？让你啊，这边嘛是在县那边，这里边都县那边，见到大块内马嘞，这里边嘛瓜，咱念那边三马。哎，你爸爸不在县那边的，黑那个他一边，哎嘛黑那个他一边。杨哥的妈的，给我搞干了的。黑那个人那不给了，要来的看嘛。黑那个的那不他那干过给了不？哎，你看嘛，不然现在那别的给哈。黑那个的萝卜嘛，特别的卫生，刮给的。徒弟啊，这黑那个人研究黑了，要来的看嘛了。黑那个哈研究干过给的，你看嘛，不然别的给哈。黑那个的萝卜嘛，特别的卫生，刮给的。黑那个人都是黑了，徒弟啊，这要来的看嘛了呗。黑那个的都是个干过给的，你看嘛，不然现在没给下来呗。黑那个的萝卜嘛，提不得，乱成包给的。黑那个的龙筋拉的黑的，挨着都皮皮的，不要来看嘛。黑那个哈干过给的，给东龙一直在看嘛那边，东龙是龙哦，黑那个的还来的公的干过背来的，喏，大家伙黑那个他一看他下头，哎嘛他下来，没一门单多的不够呗，大妹，你我少在你们家去的。那那对阿拉边没阿龙啊，把孙英杰没修阿龙啊，皮皮松松去挂了。咱们手在顶边没没开哦，那哦。哎，你妈妈黑那个哦，那黑那个拿汤，手在手里面嘛。没事啊，就要了钱，他不来要你啊你。还有哎，手下没皮皮啊你，奶奶他挂哈子的钱啊，最近都在谁来钱没黑那个？哪来的黑的？哪来玩的？这样就变了。他我来养的养米，他爷爷手下没皮皮养米，奶奶他挂下来钱啊，最近都能得了钱嘛，回来养你，哎，好的，那就等下去的，没拿套，养猪养猪都不好谈嘛，养猪没钱怎么回啊？哎，养猪没奶奶养猪干嘛啊？现在个没人打我，奶奶没有钱，你养猪可能咋样没？哪来了现在个？哪来不？养猪别干啊！养猪，养猪都不差没，养猪没媳妇费呀。
Yang lu menai ni, yang tu menai ni yang lu lama cuci dah. Nai biru sih, kau nak caya ni? Kau ni lah yang ni, biru dia. Kau hendak caya? Mee, caya ni, mee kau biru. Aku mee masih kuat. Nanti gula mah mee, lau sah ni mee. Ini kau mah hendak caya ni, lau, lu, lau, lenyu, lu biru mah. Gula itu tak dua lah, gula yang ni kau mah ada ni. Lebih aje, yang ni dua biru, lebih aje kau mah. Kau dah siapa ni? Lebih aje ada, dua lah, dua lah. Hendakari tak hundu, na? Tiada pemukhari, nalaranda tenggu. Tiada pemukhari, ayau sange tapo. Tiada pemukhari, ayau dekama. Tiada pemukhari, tu le seni ni, atu kopi mah, keluji dia tu ni dek, aje ni, pasti buat. Jika mah hendakah, tu mah balai, lenyu saya ingin ni opit naja. Saya, di lenyu amu libarega, bemu lenyu leh lu cuci je mah. Elu biar dekama. Tiada pemuka, lenyu lama macam ni, ha? Malah ini lah hendak, lenyu tu kuli uci bila, lenyu ni lelu, tiga balok am, baru jual ni dah le, baru mah jual ni mulu, elu jual ni kama hendak, cecik me, kami kena cewu tu yang jangan bohlo, elu jual ni kama, ha? Tiada pemuka ga, bahaya dah le sebido, tak hulu tu di bila le, di sini mah bila ni dah cik mabe hendak ha, dah boleh yang kami, saya elu jamu tu kami. Jangan le, kuasa le cini, tu jenis le cini cini. Elu cini ni le cini mape, saya agak bahagia dah le kuasa tu. Elu biru dah lalu dek mape, hendak ni, apa ni nak buat, nak sokai je. Biru saya cia tu, jay cara je, na? Elu jay cara le saya ha, le dua lah bo, emas tu, le cukai mape biru mape, le ne suai biru mape, kopi tu, piam biru piye je. Pemahaman biru mape suruh je, ni yang kopi bawa je, bolong tu be, na? Dahin dahin tu dia dia buat le. Elu ki. Kandra ye, no? Aku kata, emadama sih. Jadi, kita dia kata saya ha, kini kita buat emadama suyun dua le, no? Ina ulama tapi, di dalam pemukai seni ada, di dalam itu mau ni hingga fakoh itu. Ada tu di dalam memaha, di dalam kamale be, mereka ha, ada memaha, anak kami kamale, siapa yang cari itu? Di dalam pemukai hingga itu betul naite. Biar mata hulu di dalam itu, ada memaha, inyo, dahne tahu dia bo. Ini tu pun. เห็นรถเดียวลงตามไหมตามไปเรื่องมังงะกวางอ่ะทุกเรื่องเขาไม่เงี้ยเลยว่ะไอ้ยินส่งตามไปยังมาเว้ยเห็นกันดีไอ้รถด่าทั้งหมดเพื่อทำอะไรที่จะบอกมั่งค่ะนะวันนี้เป็นอะไรที่จะเกิดเห็นกันดีไอ้ไม่เงี้ยอ่ะพี่ไม่ใช่บ่าวไอ้ไม่เงี้ยมันตับปะนะเมื่อตาเช่นนั้นเลยสิน่าอุตส่าห์บ้านน่าดีกว่าโลกมาไอ้มันน่ามาไม่เมื่อเลยเสียดูบ้างไม่เปลี่ยนได้ไหมไม่รู้ไปยังจะเนื้อสัตว์เลยมาเลย ดังงาวงคำอะไรนะแต่เจ้าบุที่มีเงินเหลือแต่ช่างอาบีมีเงาตาตาบีดว่าบ่เอ้ยเราเบี้ยวบีดว่าเงินเหลือต้องเพื่ออะไรบีดว่าเสียหาเลสินเพื่อเจ้าบุยิ่งข้ามาเห็นกันนานเรามายังหันยิ้มไปจากเลยสักหายิ่งเวลาเกิดบุฮะยังดูยังดูตัวท่าไหมยังดูไม่สูงเพื่อยังดูมันในเนี่ยลูกเราไม่กี่สักกูเจ้าในมีดูสิคนละใจไม่รู้ยังหันยิ้มเบี้ยวสุดเลยสักหาตุนนานเรามายิ่งเวลาเลยเจ้า เสียค่ะเสียก็เลยไม่ทราบเสียจะนิ้วเลยไม่ทราบเนาะเราจะเอาเห็นแล้วก็หาเสียเอาหนูเสียวิโดเปลี่ยนชื่อมาเสียก็เห็นแล้วก็ยี่กี่สามไม่เดียวเต็มหัวไม่นำมันสมเดียวตัวปกติสิเลยไอ้ปกติสมสมมาหมู่ไม่นำกันเลยเอ้ยเราจะทำมาเห็นแล้วก็กล้องมาวิโดเนาะเฮ้ยไปวิโดมาเสียงก็ ยังละยังละเนี่ยข้ามากูเที่ยวเดียวเดียวข้ามาเอากูกูจีละยังนี่ลุงทางคนเลยเดี๋ยวข้ามาโอ้ได้ใช่ไหมเนี่ยเห็นเด็กเอาได้ยับยั้งเลยได้ละเห็นเด็กเอ็งมาเห็นเด็กเอาดีกูเดียวเชิญมาแล้วบ่เนาะกูเดียวเดียวข้ามาแล้วเนี่ยเห็นเด็กเอาฮะฮารุนายังอุปปิปเอาเลยยังนี่อาลุนเจ้าดูดอกฟ้ากูมีเนาะยังนี่เปลี่ยนอะไรไม่เสียฮะฮะชินีริมน้ำเจ้าเนี่ย เนาะเจ้าอย่าเลยเสียด่าเลยเปลี่ยนเลยที่ยามาต้องไม่มาเลยเว้ยเจ้าด่าเลยเปลี่ยนเลยดีข้ามาเจ้าว่าเลยเว้ยเนี่ยเอาสลงกูนะเสียเอาไปอีกชาลายไปเดี๋ยวมาไอ้ที่กูมีกูเปลี่ยนที่เลยเด้เราจะเจ้าด่าเนี่ยเท่าไรกันบ่ดีไม่มาอีกเนี่ยเห็นเด็กอ่ะเสียเนี่ยเสียก็ไม่ตายไปละยังยิ่งไม่ตายบ่กูรู้อารมณ์คนละเลยที่จะเรามายังยิ่ง ที่จะบอกว่าใครเบื่อเลยก็หา เอ็มน้ำมาสามีเลย
ူကပြောင်းကြံတယ်ဆိုတာမှန်တယ်ဒီလက်ညှိုးရလဲပဲအမျိုးလေးပါတဲ့ဘယ်မျိုးလဲညှိုးလဲလို့ဒီကဘာလုံးကပြောနိုင်သူဘယ်သူမှမရှိဘူးဒီခါမှာညှိုးရလဲပဲဒါနဲ့ညှိုးပြောင်းကြံတာပေါ့လို့ပြောတဲ့ခါမှာနော်ဆရာဓာပြည့်လို့ရပါပဲဓာပြည့်လို့လည်းဒီဓာကိုကျော်ကာကွယ်နိုင်တယ်နောက်တော့လည်းပဲဆရာကဘာပြောလဲဆိုဟုတ်တယ်သူကနော်သင်္ကကအပေါ်မှာပြောင်းကြံတယ်ဆိုတာမှန်တယ်ဆိုရအောင်ဝန်ခံခဲ့တယ်။ညာရင်ဒီကိစ္စတွေဟာအဲ့မှာမရှင်းမင်းနဲ့အများကြီးဖြစ်လာခဲ့တယ်။ညာရင်ဒီကိစ္စကိုရှင်းပြနိုင်ပါမလား။ရှင်းပြနိုင်လို့ဟိန္ဒကာကြီးခိုင်းခိုင်းအဲ့ဒီမှာမှဘုရားရှင်မင်းကသင်္ကကကိုသင်္ကကနာမည်မိမှမဖြစ်ဘူးလား။ဟောက်မိုက်မှန်ပြပါမယ်။သင်္ကကမင်းဒီလာပေါ်မှာခါစီကိုလာတဲ့အချိန်လုံးကတောင်းနေဘူးလာတဲ့အချိန်လုံးကဒီသာပေါ်ဖို့ခါကမင်းတို့မမေးဘူးလား။မမေးရမှာလေ။ခေတ္တကမင်းဘယ်နိုင်ငံကလဲ၊ဘယ်မြို့ကလဲလို့မမေးဘူးလား။မေးဘူးပါလေ။အဲဒီမှာမှခေတ္တကဘယ်မြို့ကလဲ၊ဘယ်နိုင်ငံကလဲမေးတဲ့ခါမှာသူကလည်းပဲမဂရတိုင်းနိုင်ငံကဘယ်မြို့ကလဲလို့မေးတဲ့ခါမှာရာဇကခါကရာဇကခါဆိုရင်ဗိမိသာရဆိုတာသိသလားလို့မေးတဲ့ခါမှာသူကလည်းဗိမိသာရသိကြတယ်ပဲဟုတ်မလဲ။ဗိမိသာရရဲ့စေတော်မျိုးတော်သိနေမှာလည်းပဲသိပါတယ်လို့အဲ့လိုဖြေလိုက်ပါလားအေးဟိန္ဒကရေမင်းအဲ့လိုဖြေတဲ့ကိစ္စဟာမင်းရဲ့ကြောက်လာမယ်အန္တရာယ်ရဲ့အခြေခံဤသားနေပေါ့ဟိန္ဒကဒီကမ္ဘာလောကမှာဒီသာပမောက္ခတိုင်ဟာဗရေသစ်တွေအခကြီးမှုစားပြီးတော့ဗရေသစ်ဒီပေါ်မှာမကြည့်နှက်ဆုံးတာပဲဒီယာရမမင်းဟာဓာတ်ခုကလက်ရှိသို့သလိုဆရာရဲ့မုန်းတိနေတဲ့ဗရေသစ်ရှားထဲမှာမင်းကပါဝင်သွားတာဒါမင်းကြောက်လာမယ်အန္တရာယ်ရဲ့အခြေခံဤသားနေပေါ့ထားလိုက်ပါတော့လေဒါကားတော့ဖြစ်နော်သာတခုမေးကျင်တာကဒီသာပေါ်မခါကြီးကဘယ်ရွယ်လဲဟိနကအရွယ်ကတော့အဖိုးကြီးပါ။ဩအဖိုးကြီးဆိုလို့ရှိရင်သူ့ရဲ့ဇနီးကအဖွားကြီးပေါ့။မဟုတ်ပါဘူးယန်ကြီး။သူ့ဇနီးကမိန်းမငယ်ပါ။ဩနောက်မိန်းမပေါ့။ဟုတ်ပါလားနောက်မိန်းမ။ဟိနကအဲ့ဒီမိန်းမနဲ့မင်းနဲ့ဆိုရင်ရောကျိုးစုံနဲ့တက်တူရင်ညတွေပါ။ဩဩတက်တူရင်ညလို့။ကောင်းပြီကောင်းပြီဟိနကရေ။ဒီအဲ့လိုဒီသာပေါ်မခါကြီးကဆက်စုတဲ့အခါမှာနော်မင်းကိုကျောင်းမှာပညာသင်ကြားပေးတလားကျောင်းမှာပညာသင်ကြားလို့မရဟောငါမပြောဘူးလားမင်းကိုဟုတ်တယ်ချင်ပညာမသင်ကြားဒါပေမဲ့မင်းကပညာသင်ရတယ်အိမ်မှာပဲပဲချင်းနေညပဲပါဒါပေမဲ့နှိမ့်လေပြီးပါလို့လေနှိမ့်လေရတော့ချင်းဒီသာဘောမခရဲ့အိမ်မှာချင်းခွေရတယ်ရိခါတယ်ငါမပြောဘူးလားဟဲ့တကားဗရိသစ်ဒီကိုကျိုးနော်သိမ့်ထားတယ်ဆိုတာဒီသာဘောမခလည်းမယ်အခုတော့ပြင်မင်းကိုသူ့ရဲ့အိမ်မှာသင်ခွဲခိုင်းနေရေခတ်ခိုင်းနေဆိုတာတက်တဲ့မင်းကိုသိစိတ်ကွက်တဲ့သဘောပါနော်အဲဒီလိုပြောတာခင်ဗျာကြီးဟားလိုက်ပါတော့ကွာဒီလိုဆိုတာကလူကသမီးပါနော်ဘယ်လိုပဲဖြစ်မင်းရဲ့ကြောက်ရွံ့လာမဲ့အန္တရာယ်တွေတို့ကရှာဖွေရမှာကိုသိစမ်းပါဦးခင်ဗျာမင်းအဲဒီလိုသင်ခွဲရေခတ်တဲ့အခါမှာဒီသာဘမုတ်ကဇနီးကမင်းဆိုတော့ကပြောတဲ့အတိုင်းမင်းနဲ့တက်တူရင်များဆိုတော့မင်းစီကိုများလာပြီးတော့မဆက်ဘူးလားဘလူစသုရမလဲရန်ကြီးစသုရဆိုတာတယ်လို့လေမောင်ကြီးဟိန္ဒကဟာဘယ်နိုင်ငံကလဲဘယ်မြို့ကလဲဆိုတဲ့ကိစ္စတွေပေါ့စသုပါလေမိမနော်အဲဒီမှာသင်္ခွေရေခတ်တဲ့ချိန်မှာပဲသူကဗာပြောလဲမောင်ကြီးဟိန္ဒကဘယ်နိုင်ငံကလဲလို့မေးတဲ့ခါမှာသူကမဂရတိုင်းနိုင်ငံကပါမဖြစ်မဂရတိုင်းနိုင်ငံကဆိုဘယ်မြို့ကလဲလို့မေးတဲ့ခါမှာရာဇကဟာဖြစ်တယ်ရာဇူကလို့ဖြစ်တဲ့ခါမှာရာယူရှိဗိမိသာရမင်းရာယူသိလားလို့မေးတဲ့အခါမှာသူကလည်းသိကြတယ်ပဲကမလဲနော်ဗိမိသာရနဲ့ဆွေတော်မျိုးတော်ဆင်းနေမှာပါပါတယ်လို့အဲ့လိုဖြေလိုက်ပါတော့ဆင်းတကရဲ့အဲ့လိုမင်းရဲ့ဖြေမှုကမင်းကြိုက်ရတာမယ်အန္တရာယ်ရဲ့အခြေခံဏိဒအစအဦးလေးပေါ်ဟင်္ကရဲ့ကောင်းပြီကောင်းပြီမင်းငါထမင်းပြရစို့အဲ့ဒီလိုဒီသာပေါ်မခရဲ့အိမ်မှာမင်းထင်းခွဲရေခတ်တဲ့အချိန်ပေါ့ဒီလိုထင်းခွဲနေတဲ့အချိန်မှာဒီသာပေါ်မောက်ခဲ့စနီးရမင်းသားမှမရှိဘူးလားရှိတာနဲ့ပဲစမယ်ရှင်နော်သူကသင်လေးခွဲဖို့တဲ့ပေါက်စိန်ကိုပြောက်လိုက်တယ်ဆိုရင်ပဲမောင်ကြီးရဲ့ဒါတွေထားလိုက်သားမှာနောက်လူတွေလုပ်သွားမယ်လို့နော်အဲ့ဒီလိုသင်တခြားနာမှာတနေ့လုံးမခွဲပါဘူးအနာမှာထိုင်းပြီးတော့စကားပြောနေဆရာတော်ဟာအင်မသားမှာသဘောလဲကောင်းပါလေနော်သူကလည်းပဲအဲ့ဒီမှာရေခတ်ပေးတယ်နော်ရေအေးလေးတိုက်တယ်စကားသမီးပြောနေတယ်အင်မနာမသဘောကောင်းပါလေ။ကောင်းပြီကောင်းပြီဟင်ကအဲ့လိုသဘောကောင်းတာဟာမင်းအနေနဲ့ရတော့တယ်ဆရာတော်သဘောကောင်းတယ်ပေါ့။ဟုတ်ပါတယ်သဘောကောင်းတယ်။ကောင်းပြီကြမြင့်။မင်းတို့အဲ့လိုနေနေတဲ့အချိန်လေးမှာဆရာဟာကြောင်းဆင်းလာတဲ့အချိန်မင်းတို့တယောက်ရဲ့ပြုမှုကိုကြည့်ပြီးတော့မင်းကိုသ
ကြစ်သားဟင်းကအလုပ်လို့ရလို့ပြန်မလာကြည်လားလို့အဲ့လိုများတော့နှုတ်ဆက်သွားတာဘယ်နှုတ်ဆက်ပါမလဲနော်စူးစူးအောင်းအောင်းနဲ့နော်ယူစုပြီးတော့အိမ်တော်တက်သွားတယ်အဲ့လိုဆိုမင်းစိတ်ကြီးကဘယ်လိုထင်လဲထင်လိုက်တာကတော့ပြောင်းမှာတောင်းသားတွေနဲ့မပြေမလဲဖြစ်လို့ဆရာဟာဒုက္ခပါတယ်လို့သူ့ကထင်လိုက်တယ်ဘယ်ဟုတ်မလဲဟင်းကရေးဘယ်လောက်အားတယ်သူဒီကွာလောကမှာမရှိဘူးဤမဟာဘာဒရာမှာအင်မနာမှာရှုပ်ထွေးပွေလိတဲ့ဖူမကိစ္စကြားထဲမှာမင်းဟာဓာတ်ခုရလက်ရှိဖြစ်ခဲ့ပြီကတပည့်နော်ရှင်သစ်တော်ဖြင့်ဤသာပေါ်မောက္ခဟာမင်းနဲ့သူ့ဘုရားအနေထားကိုမကျေနပ်တာကွာမင်းပြရပေါ့ဒါတော့ချက်မသိဘူးသူ့ကတော့ဆရာတော်သဘောကောင်းတာပဲသိတယ်ဘယ်ဟုတ်ပါမလဲဤဆရာကတော်ဆိုတဲ့မိမဟာမင်းပေါ်မှာမျက်စိကျနေတယ်သူဟာစက်ကြရဲကိုဒီသာပေါ်မခါကြီးယူမဲ့အစားမင်းလိုသူ့ပြတဲ့တက်တူကြဖြစ်တဲ့ပုဂ္ဂိုလ်ကိုယူမှာပေါ့မင်းကတနေ့ရှင်မင်းနဲ့ဖြစ်နေတယ်အင်းရှိဥလာနဲ့ဖြစ်နေတယ်နော်နေစားပင်စားရေးဖြစ်နေတယ်အဲ့ဒီလိုအဆင်သာရှိတဲ့ပုဂ္ဂိုလ်တယောက်ဆရာဟာဒုပ္ပါတယ်လို့သူ့ကထင်လိုက်တယ်ဘယ်ဟုတ်မလဲဟင်းတကရေးမင်းတော့အားတယ်သူဒီကွာလောကမှာမရှိဘူးဤမဟာဘာဒရာမှာအင်မတန်မှရှုပ်ထွေးပွေလိတဲ့ဖုံမကိစ္စကြားထဲမှာမင်းဟာဓာတ်ခုရလက်ရှိဖြစ်ခဲ့ပြီကတပည့်ရဲ့နော်ရှင်သစ်တော်ဖြင့်ဒီသာပုံမောက်ခါမင်းနဲ့မရအနေထားကိုမကျေနပ်တာကွာမင်းသိရပေါ့ဒါတော့ကျုပ်မသိဘူးကျုပ်ကဆရာတော်သဘောကောင်းတာပဲသိတယ်ဘယ်ဟုတ်ပါမလဲဒီဆရာကတော်ဆိုတဲ့မိမဟာမင်းပုံမှာမျက်စိကျနေတယ်သူဟာစက်ကြရဲ့ဟိုဒီသာပေါ်မခါကြီးယူမဲ့အစားမင်းလိုနှုတ်ပြတဲ့တက်တူကြက်ဖြစ်တဲ့ပုဂ္ဂိုလ်ကိုယူမှာပေါ့မင်းကတနေ့ရှင်မင်းနဲ့ဖြစ်နေတယ်အိမ်ရှိဥစားနဲ့ဖြစ်နေတယ်နော်နေစားပေစားရည်ဖြစ်နေတယ်အဲ့ဒီလိုအဆင်တန်းရှိတဲ့ပုဂ္ဂိုလ်တယောက်ရဲ့မရဖြစ်နေတယ်နော်ဒါကြောင့်မင်းကိုပြူဆွဲနေတာမင်းတော့အားလားဝတ်ဗေဒဂျူရူမန်တာဆိုတာဒါပြောတာနော်အဲ့တော့မှခင်ဗျားကလည်းပြန်စဉ်းစားကြည့်တဲ့အခါမှာဆရာတော်ရဲ့နော်သူ့ကိုပစားပေးတဲ့ကိစ္စတွေအများကြီးသူဟာမျက်စိထဲမှာကွက်ကွက်ကွင်းကွင်းမြင်လာတာပေါ့အဲ့ဒီမှာမှတောင်းပန်ရှာတယ်။ယန်ကြီးဒီကိစ္စကိုရှင်းရှင်းလင်းလင်းဖြစ်လာအောင်သုံးသင်ကြတဲ့ကြောင့်ကျုပ်လည်းပဲသဘောပေါက်နေတယ်။ယန်ကြီးဒီကိစ္စကိုအစဆုံးရှင်းပြပါလားနော်အဲ့ဒီမှာမှခင်ဗျားကနားထောင်နော်ထေရကရဲ့အကြောင်းတရားတွေပေါင်းစုံမှုရဲ့အန္တမတိအကျိုးတရားဖြစ်ထိုအကျိုးတရားသည်လူသားကပူပန်မှုတွန်းပို့တာပေါ့ထေရကရဲ့လိုချင်မှုရဲ့နောက်ဆက်မှာပူပန်မှုကထက်ချက်မှုကလိုက်နေတယ်ထေရကဒါဟာလဲတခြားကြောင့်မဟုတ်ဘူးနော်ဘာဖြစ်လဲဆိုတော့တရိရှနာဆိုတဲ့တဏှာဟာနော်အဖြစ်တစ်ခုကိုဒါပေးလိပေးထားရှိတယ်ဆိုတဲ့သဘောတွေနော်ဒါကိုကြည့်လို့ရှိရင်ယာဒုက္ခသမုဒယအရိယစတ္တယယင်ယာဂျိုကာမတ္တရှိယင်फिर जामने की खुशता होने की रगा साइदा जहां तहां प्रसना होने की प्रसना सोरे नित्य मु म्यान मु छिके मु सोमे मु दे हा ले बे ना अछि मा दुख पिन ले वे औ ဖြစ်ပေါ်စေခဲ့တဲ့ကိစ္စ၏ဟိန္ဒကရဲ့လို့အဲလိုပြောတဲ့အခါမှာဟိန္ဒကသည်ဟိမနာမသဘောကျသွားပြီးတော့ဘုရားရှင်တော်မြတ်လှမ်းပြီးတော့ပြောလိုက်တာကနော်အဘိက္ခန္တံဗန္ဒေဘိက္ခန္တံဗန္ဒေတယထီတံနှိတ်ကုန်စီတံဝါဥက္ကုဇီယပရိသနာဝါဝိဝရိယမူလကဝမေကံအာသိခေယအာနာဂရံတိလာပြုသောတန္တာရိယသကုမန္တောရူပံတက္ခဏိဣဇတကေပါနုဘေတံသရဏံကတံတမင်္စာဘိက္ခုသံငိသာဟုတ်အရှင်မြတ်တရားတော်ဒီကအလွန်မှနှစ်သက်ပဲကောက်မ ayi အရှင်မြတ်တရားတော်ဒီကအလွန်မှနှစ်သက်ပဲကောက်မ ayi အရှင်မြတ်ဥမာပြတော်အနိကုဇီတံဝဥက္ကုဇီယနောက်ပောက်ထားတာကိုလှမ်းပြပြီးတကယ်တော့ပရိသနာဝဝိဝရေယဖုံးထားတာကိုဖွင့်ပြပြီးတော့မူလသာဝမေကအာသိခေယမျက်စိလည်းလမ်းမှန်နေသောယောက်ျားကိုလမ်းမှန်ပြစေသလိုအန္တဂရံတိလာပြုသောတန်တာရိယသုမန္တောရူပံတက္ခဏီနော်အမောင်းနဲ့စီမိတောင်ထုံပြောင်ပြတဲ့အခါမှာယောရူပြည်ဒီအလုံးဤမျက်စိဖြင့်အတိုင်းသာမြင်သွားရသလိုအရှင်မြတ်တရားတော်စီကအလွန်မှနှစ်သက်ပဲကောင်းပါ၏နော်အလွန်မှနှစ်သက်ပဲကောင်းပါတယ်အရှင်ဗျာတပည့်တော်ကိုနော်ကြောက်ပြစမ်းပါလားအရှင်ဗျာမသူတယ်မနေ့ကလည်းပဲတပည့်တော်စားဖို့အတွက်ရှာလာပြီးတယ်။တပည့်တော်ဓာရီတွေသင်ပေးခဲ့တယ်။နော်။အဲဒီလိုသင်ပေးခဲ့တဲ့အရှင်ဘုရားမတူပါလေခင်ဗျာ။အဲဒီခါမှာဘုရားရှင်တော်ကဟိသကနတ်ဆောင်။ငါသက်ကနိုင်ငံကပြန်နေပြီးမှသူ့ဘောရနဲ့မာယာတို့ရဲ့သား။မာယာကွယ်လွန်ပြီးတော့ဂေါရမီဆောက်ချော်ဂေါရမီရဲ့သား။ငါအဲတချိန်တုန်းကတည်းကမဟိန္ဒဒေဝစစ်သူကြီးပေါ့။ခိနန်ဒီကိုဆုံးပြစ်ပြီးတော့မှဥရုဝေလာထဲမှာ
ဒီကမ္ဘာလောကမှာသိသိပြီးတဲ့သိအပ်တဲ့ကိစ္စတွေအားလုံးငါကသိရှိတာတဲ့တကြောင်ငါကအများကတထာကတလို့လည်းခေါ်ကြတယ်ဂေါတမဘုရားလို့လည်းခေါ်ကြတယ်ပမန္တမုဒ္ဒါလို့လည်းခေါ်ကြတာဗောဟိန္ဒကရဲ့လို့အဲလိုပြောတဲ့အခါမှာဟိန္ဒကဒီယူကျုံမြဖြစ်လာခဲ့တယ်ဟောတွေ့မှတွေ့တော့လည်းပဲအင်မတားနော်လေးစားတဲ့လေးစားထိုက်တဲ့ပုဂ္ဂိုလ်တယောက်လာတွေ့နေတယ်ဒါကြောင့်မရှင်မြမသိသေးလျောင်မိုင်မဲသေးလျောင်တွေ့ဝေးသေးလျောင်နော်မသိတဲ့အလျောက်မိုက်မဲသည့်အလျောက်တွေ့ဝေသည့်အလျောက်လူဆိုဘဟူသောဂုံသိက္ခာကိုငဲ့၍ယဟန်ကြီးယာကြီးဟူ၍နိနေတည်းခေါ်ခဲ့ရပါ၏ဤပစ္စည်းကတပိတော်ကို၌ဖုံးလန်းလဲရှိပါ၏အရှင်မြတ်တပိတော်ကိုဤပစ္စည်းကိုခွင့်တော်မူပါနော်ခွင့်တော်မူမသိကံတော်မူပါလို့ပြောတဲ့အခါမှာမဗုဒ္ဓရှင်နာမြတ်ကထိန်စကမသိတဲ့အလျောက်မိုက်မဲလျောက်တွေ့ဝေသည့်အလျောက်လူဆိုဘဟူသောဂုံသိက္ခာကိုငဲ့၍ယဟန်ကြီးယာကြီးခေါ်တဲ့ကိစ္စကိုမင်းပြောလို့ငါကြားသိခဲ့ရပြီ။ထိန်စကအရှင်သူသည်မကောင်းတဲ့ကိုမကောင်းမှန်သိ၍နောင်ခံမကျင့်သုံးခြင်းသည်ဖြင့်ထိုမကောင်းမှုကုစားရနေတယ်လို့ရှေးပညာရှင်များဆိုတတ်တယ်ကွာ။အဲလိုပြောတဲ့အခါမှာထိန်စကဟာအင်မတန်မှကျင့်ရပြီးတော့ဣဇတက်ကေပါနုပေတံတရဏံကတံဓမင်းစဘေကုသံငင်းသာ။အရှင်မြတ်ဂဏိမဆိုင်ရှင်မြတ်တော်အရှင်မြတ်တရားတော်လောင်းရှင်မြတ်ရဲ့သံဃာတော်ရှင်မြတ်များတော်တပီတော့ကျင့်မဲ့လက်ခံပါ၏နော်ဒါတရဏဂုံတည်ရဲ့လို့ဆိုတာတရဏကမနနော်ဗုဒ္ဓဓမ္မသံဃာဆိုတဲ့တရဏတရဏဂုံတည်ရဲ့နေရာမှာလဲဒါနော်တရဏဂုံ၃ပါးရှိတယ်ဘာလဲဆိုရင်သုတတရဏဂုံမုဒ္ဒတရဏဂုံဒိဋ္ဌတရဏဂုံဆိုတဲ့နေရာမှာဒီနေရာမှာဟိန္ဒကဟာသုတတရဏဂုံအဖြစ်နော်ဒါဣဇတေကိပါနုပေတံတရဏကတံတမင်းစာဘေကုတံငိစာဒါဟာပါလေသုတတရဏဂန္ဓတူသာဒါမုဒ္ဒတရဏဂုံနဲ့ဖြစ်ပါတယ်နှုတ်ကပြွင့်လင်းလင်းပြောဆိုလိုက်တဲ့တကြောင်ဒီကြားထဲမှာလဲရှင်းလင်းလင်းတက်ဆက်သားသားသဘောပေါက်နားလဲသွားတဲ့တက်လည်းပဲဒီညမှာနော်ဒိဋ္ဌတရဏဂုံဆိုတဲ့ကိုယ်တိုင်ဗုဒ္ဓကိုယ်ရမနဲ့ကိုယ်ကတန်ခါဖြစ်လိုက်ဆိုရဆိုတဲ့တိုင်ရှင်သကဟာအဲ့ဒီညမှာကိုယ်တိုင်သဘောပေါက်နားလဲသူဖြစ်သွားတယ်နော်ဘာဖြစ်လို့လဲဗုဒ္ဓရှင်နာမြတ်မိတ်ကြတဲ့စကားအရအကြောင်းတရားတွေပေါင်းစုံမှုအန်တိမာသည်အကျိုးတရားဖြစ်တယ်ထိုကျိုးတရားတွေလူသားပုံမှန်မှုတွန်းပို့တယ်ဆိုတော့ဒီတကယ့်အနေထားကိုကြည့်လို့ရှိရင်ဒါဟာပါလဲဒီအနေထားဟာစဉ်းတော့ဖြင့်နော်ဒါလူသားရဲ့အချင်းတွေတွန်းပို့တယ်ဆိုတော့ဒီသဘောတရားကြီးသူကပြက်ပြက်သွားသွားနားလည်သွားတဲ့အခါမှာကိုယ်တိုင်သဘောပေါက်သူဖြစ်သွားတယ်နော်ကိုယ်တိုင်သဘောပေါက်ရင်ကိုယ်တိုင်ကျင့်သုံးတဲ့သူဖြစ်သွားတဲ့အတွက်လည်းပဲဒါကိုယ်တိုင်ဗုဒ္ဓကုရမနော်မိမိဒီပင်နဲ့လွတ်လပ်မှုကိုအခြေခံသွားတဲ့တကြောင်လည်းပဲကိုယ်တိုင်တန်ခါဖြစ်ခဲ့တယ်နော်ဒါကြောင့်မို့ထိန်စကားဒီတရဏဂုံကိုတည်ရှိသွားခဲ့တော့ဘောဒီနာမလားဖြင့်ဗုဒ္ဓရှင်နာမြတ်ရောက်ထားတာအရှင်ဗျာထိန်စကားဒီထွတ်တဲ့ပွေးကြည်လင်တန့်ရှင်းအောင်မင်ကြတော်မူပါလို့အဲ့လိုရောက်ထားတဲ့ခါမှာဗုဒ္ဓရှင်နာမြတ်ထိန်စကားမင်းဘယ်နိုင်ငံကလဲအဲ့လိုမေးတဲ့ခါမှာရှင်ဗျာတပည့်တော်ဟာမဂရတိုင်းသားပါအော်မဂရတိုင်းသားဖြစ်တဲ့ထိန်စကားမင်းမဂရတိုင်းကပုဂ္ဂိုလ်ရဲ့လက်ညှိုးတွေကိုမဖြတ်ပဲနဲ့နော်ဆရာရဲ့စီခိုင်းချက်ရမဂရတိုင်းသားရဲ့လက်ညှိုးသို့မဟုတ်ရာဇကဟာပြည်သူရဲ့လက်ညှိုးကိုမင်းဖြတ်တင်ပါလေနဲ့မဖြတ်ပဲနဲ့ကောသလလိုင်းသာဝတိပြည်သူရဲ့လက်ကိုဖြတ်တယ်ဆိုတာဟာမင်းအင်မတန်တရားလွန်နေတာပဲဘာဖြစ်လို့အဲ့ဒီလက်တော်မဖြတ်တာလဲအဲ့လိုဖေးတဲ့ခါမှာအရှင်ဗျာမဂရတိုင်းသားရာဇကဟာကပုဂ္ဂိုလ်ကြီးဟာတပည့်တော်ရဲ့ရွှေတော်မျိုးတော်တွေပါဒီရွှေတော်မျိုးတော်တွေရဲ့လက်တွေကိုဖြတ်ပြီးတော့ဆရာကိုပူဇော်ရမယ်ဆိုတဲ့ကိစ္စကတပည့်တော်လုံးဝမလုပ်ချင်ပါဒါကြောင့်မို့လဲပဲတပိတော်ဟာတပိတော်နဲ့မသက်ဆိုင်တဲ့ကောသလတိုင်းကသာဝတိမြို့တည်းရဲ့လက်ကိုဖျက်ချင်းကပင်လဲတပိတော်တဲ့စိတ်သက်သာရပါတယ်လို့ဒါကြောင့်တပိတော်ဟာကောသလတိုင်းသာဝတိပတ်ဝန်းကျင်မှာပဲလှုပ်ရှားခဲ့ရပါတယ်ဗျာအဲ့လိုကြောက်တင်တဲ့အခါမှာအော်ဟိန္ဒကမင်းမျိုးတော်မင်းတည်းသိတာကိုသူများမျိုးတော်ပျက်စီးစေမင်းမျိုးတော်ကောင်းစားစေဆိုတဲ့ကိစ္စဟာမင်းမလုပ်တဲ့ကိစ္စတွေပဲနော်ဒါဟာမင်းရဲ့လူချင်းမှုတစ်ခုရဲ့နောက်ဆက်ကိစ္စတွေပဲဒါဟာဘာလို့ရမလဲမင်းစွပြင်ရမယ်ဆိုတာမင်းနားမလဲဘူးเนาะဒါဟာအမှန်တိုင်းကတော့ဖြင့်ဒီသမှုရိယနှောင်ကြိုးတွေဟာမင်းပေါ်မှာရစ်ပတ်လာတဲ့ခါမှာဒါမင်းဒုက္ခဖြစ်ဖို့ကိစ္စပဲเนาะအဲဒီလိုခိန္ဒကကိုပြောတဲ့ခါမှာခိန္ဒကကစဉ်းစားပြီးတော့အရှင်ဗျာဒီကိစ္စဟာပြည့်တပည့်တော်အစကမသိခဲ့ပါဘူးအေးအစကမသိဘူးဗောအခုတော့ဖြင့်ဟာခိန္ဒကကို့မျိုးကကို့မျိုးရဲ့လို့အပိုင်သိမ်းခံရမှုနောက်ဆက်မှာဇာတိဝါရတခုကထွန်းတောက်လာခဲ့တယ်။ဇာတိဝါရရဲ့နောက်ဆက်မှာတော့ဖြင့်တူရပေါင်းစည်းမှုကြောင့်ကြာညောင်းလာတဲ့အခါမှာသိမ့်မတရားသိမ့်မရအောင်ပြက်သုံးတတ်တယ်ဆိုတော့နော်လက္ခဏာဟာကြက်ရောက်ခဲ့တဲ့ခင်္ဒကားလို့
Hello, Jorah Kama, Hindagai, Bandama, Adwa, so that you see Moody, no? Kamadawa, Bawadawa, Awizadawa. Hello, Adwa, you see Moody, Hindagai, Bandama, the people, Larabu, no? Najamuleve, Hindagaha, Chi Nanaji, Yashi, Laget, Kimya. If you are the good thing, I say, Imandava, Imandas of Tanshin to Tiapa, no? Hello, Tanshin to Tiapa, Leve, Shimja. เนาะซုံးมาออราปิมุดิบ่เอริมามาพุทธศาสนาเจ้าต้องมาเลยอาชิมยาอาชิมยาเป็นมาตระเรนต้องมาเลยเห็นตะกะนะฮะตาวุฒิเจตวงเจ้ามาตระเรนต้องมาเลยอาชิมยาเห็นตะกะกูดีกูเด้มาฉ่ําพี่တော့มาทาแกบาเนเห็นตะกะแล้วเว้ตาวุฒิเจตวงเจ้าไล่ไปได้ครับเอ้าบอกให้คําว่าพุทธศาสนาเจ้าลาตั้วเจ้าเห็นตะกะเนาะเอ้ามาเห็นตะกะเนี่ยพุทธศาสนาดีดาวุฒิเจตวงเจ้าก็เปลี่ยนยกล่ะครับ ပြန်ရောက်လာတဲ့အခါမှာဘုရားရှင်တော်များနဲ့ဟင်္သကတော်ကမျက်နှာချင်းဆိုင်ထိုင်နေတဲ့အချိန်မှာပဲကောသလပြည့်ရှင်ပသိန်းသရီဟာဒီနေ့သူစစ်ထမှာကိုဒါကြောင့်မို့လဲပဲဘုရားစီကိုလာပြီးတော့မှဝုတ်ပြူတွေ့တဲ့အချိန်မှာဘေးနားမှာဓာတ်ကိုချခင်္သကဘေးနားမှာသူကဘုရားကိုဝုတ်ပြူတယ်ဘုရားအရင်တုန်းကဆိုလို့ရှိရင်ဘယ်သူပဲလာလာနော်ပသိန်းသရီမင်းတွေရွေးလာလာနော်နှုတ်ဆက်လည်းမရှိဘူးနော်မေးသူခေါ်ပ
တ်ဒီဓာတ်ဤတဝင်းဝင်းနဲ့ဘယ်များကြောင့်လို့တော့မိလိုက်တဲ့အခါမှာအရှင်ဗျာလူစိုးကိုဟိန်တကပေါ့သာဝတိမြို့မှာလှုပ်ရှားတဲ့ကြောင့်ပြည်သူတွေဟာကြီးလန့်စားစားဖြစ်ခဲ့တယ်။ဟိုပြည်သူတွေအတိုက်အတွန်းကြီးရတပိတော့ဟိန်တကနဲ့ကနေ့နော်ဓာတ်ရှင်ရှင်ကိုအတွက်ထွက်လာခဲ့တာပါအရှင်ဗျာတပိတော့ရဲ့ဓာတ်ရည်ကိုလည်းအရှင်ဗျာနားလည်သားပဲနော်တပိတော့တတ်ထဲဓာတ်ရည်ကနာဓာတ်ရည်ဟိန်တကတတ်ထဲဓာတ်ရည်နလန္ဒဓာတ်ရည်ပဲသီသနာဓာတ်ရည်ကိုမှကန္ဓာဓာတ်ကြီးကမထွက်မှုနိုင်ဘူးလားဗျာတပိတော့ခဏိတော့ဖြင့်ဟိန်သကောက်တွေ့လို့ရှိရင်သူတည်တည်ကိုတည်တည်ပါအပိုင်ကျဲမှာပါဗျာနော်ဟိန်သကတော့ဖြင့်ခဏိဒုက္ခရောက်မှာအမှန်ပဲလို့အဲလိုပြောတဲ့အခါမှာဗုဒ္ဓရှင်သမီးကမင်းတရားကြီးလူစိုးဖို့ဟိန်သကစီကောင်းရာမွန်ရောက်သွားလိမ့်မည်အဲလိုပြောတဲ့အခါမှာပသိန္ဒရီကလုံးဝလက်ခံရှင်ဗျာဒီလိုပုဂ္ဂိုလ်မျိုးဟာဘယ်တော့မှကောင်းရာမွန်ရောက်မှာမဟုတ်ပါနော်အဲဒီလိုပြောတဲ့အခါမှာဗုဒ္ဓဟုတ်ပါတယ်မင်းတရားကြီးလူစိုးဘုဟင်သကစီကောင်းရံမွန်ရောက်သွားလိမ့်ပြီလို့ပြောပြီးတော့မှဟင်သကဘယ်မင်းတရားကြီးဆုတ်ဆက်လိုက်ပါအောင်လားလို့ပြောတဲ့အခါမှာဟင်သကစီပသိန္ဒရီကိုဆုတ်ဆက်လိုက်တယ်နော်မင်းတရားကြီးနမတ်ဆိုပြီးတော့နော်အဲ့ဒီဥညတဲ့အခါမှာဟင်သကရဲ့အတန်ကိုကြားလိုက်တဲ့အခါမှာပသိန္ဒရီဟာဓာတ်ကိုဆွဲကန်နေတာပေါ့ဘုရားဟင်သကရဲ့လှုပ်ရှားမှုတပုံးပါမှမတွေ့တဲ့အခါမှာတော့ပသိန္ဒရီကရှက်သွားတယ်နော်ဒါကြောင့်ဓာတ်ကိုပြန်ချမယ်အလုပ်မှာပါလို့လေခင်ဗျာသူ့လက်ဖမ်းဆွဲမင်းတရားကြီးရန်သူကိုတွေ့နေပါနဲ့ရန်သူကိုဘာလို့မိတ်ဆွေဖွဲ့ရတာလဲသောသောကမင်းတရားကြီးပြောတဲ့အတိုင်းပဲခင်ဗျာကိုသတ်ပခုံးပေါ်တင်တာဝတိမြို့လောက်ကိုဖြတ်ဒီကမှာပေါင်းဝင်ကြီးနိုင်ငံများကနော်ကြားသိတဲ့အခါမှာခင်ဗျာကိုအရှင်အသေးရမိလာပါတယ်လို့ပြောလို့ရှိရင်ပေါင်းဝင်ကြီးနိုင်ငံဖြစ်တဲ့မန္လာတို့မဂရတို့ကာတိတို့ဟာဖိဖိန်တုံကမင်းရဲ့အောက်ကိုအရှိုးရှိုးရောက်လာမှာပေါ့မင်းရဲ့ကြီးစကြဝဠာမန္တတုကမင်းဖြစ်မယ်မင်းရဲ့ကြီးဒီသားကိုမလွတ်ပါနဲ့ကိုင်ထားပါကျွန်တော်မျိုးသတ်ပါလို့အဲ့ဒီပြောတဲ့ခါမှာဘယင်ကလက်ကိုရုပ်လိုက်တယ်နော်ခင်းတကဒါငါနားလဲပါတယ်ဘုရားရှင်ကပြောတဲ့အားလုံးနားလဲပြီနော်အဲ့ဒီခါမှာမင်းရဲ့ကြီးခင်းတကကိုမသတ်ချင်ဘူးဆိုရင်ဟိုမှာရှိတဲ့ကျိုးနဲ့နော်ခြီးပြီးတော့ကျုပ်ကိုတောင်းရင်မျိုးလမ်းသွားပါလားမင်းရဲ့ကြီးကအနောက်ကတနောင်းနဲ့ထုသောရီသူမျိုးသားတွေကိုကြီးညာလိုက်ဟင်သကောက်အရှင်မိတယ်လို့နော်အဲ့လိုကြီးညာလိုက်လို့ရှိရင်ပြည်သူတွေဟာနော်အရှူရှူထွက်လာပြီးတော့ဟင်သကောက်ကိုတတ်ကြပါစေရိုက်ကြပါစေနှက်ကြပါစေဟင်သကောက်ပြစ်မှုကြွေးဆပ်ပြရစီတော့အဲ့လိုပြောရင်ကျိုးကိုလှမ်းဆွဲတဲ့ခါမှာနော်ပသိန္ဒရီကဟင်သကောက်လက်ကိုပုတ်လိုက်တယ်ဟင်သကောက်သူတို့မလုပ်ပါနဲ့ဒီနောက်မှာလည်းဘုရင်မင်းတရားကြီးကဟင်သကောက်ဒီအချိန်လေးအထိရောက်လာနိုင်အောင်ဗုဒ္ဓရှင်တော်မြတ်ခံကဘယ်လိုများအချိန်တွေရလို့ဒီလိုဖြစ်လာပါလဲဟင်ကမင်းတရားကိုဆျောက်တင်ပါလားလို့ပြောတဲ့အခါမှာဟင်ကသည်နော်မင်းတရားကြီးဆျောက်တင်လိုက်တယ်ကောသလာချပါဒီမာရာအင်္ဂူလီမာကိုမော်ကီကြီးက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 ဆိုတာအင်္ဂူလီမာကိုခွင့်လို့ပါမင်းတရားကြီးနော်ကောသလာပြည့်ရှင်ဘယ်မင်းတရားကြီးအင်္ဂူလီမာကိုခွင့်လို့ပါလားကိုယ်တလာချပါဒီမာရာဟံရာဇာကပိုက်တော်ဟူပါဟံရာဇာကပိုက်တော်ဟူပါဟံရာဇာကပိုက်တော်ဟူပါ
Rajaga pada uasa yajunu daba. Kosala cava di mara bra asta bilawa bra asta bilawa bra asta bilawa. Kosala bising bimini aji na di daba mokaji ya emdama kau ti pare. Bra asta juru hamgo pesaya wo mira juru mangda wo mira juru mangda. Kosala bising bimini aji na di daba mokaya zaniha.Juga mianu ni barai, tuah jenuh dari pichne. Kosala cawa di mara ham buam go bo milwaniye, ham buam go bo milwaniye, baguam go bo milwaniye sura. Pada senam jau emadama cido di mara di cine di uti layar ede, no? Kosala cawa di mara ham go buan se, englima dukas muri arya satyahi ya jo karma trisai, buan trisai, wibuan trisai.Pira jamnegi khusha honegi, taga saida jahan taham prasna honegi, jahan taham prasna honegi. Kama dana, bhova dana, vipa dana se, dana douya ha, lulago, asomien wara phipo de, na? Jilu ajang thokpa ngani phipo la gere, jilu ajang thokpa ngani phipo la mu jau lewe, na? Di dhokha ye, achini ajang niya sayo la yada bo, alen jizze nyanu chikin mune du phipo la gere, minya jie, na?Yaduga smuriyariya satyan tiya jahi mara ya mujhe pile na sune dharma me Angka utpana hu, ngyana utpana, pranya utpana, vidya utpana hu, aloga utpana huwa Eri hariya smuriya sure naumpwere go sumpiya me lo shikhe ngamadike hura bhe Dilo sumpiya lai de dojata bobo nale muha piwa yashi la kebare Enguli maya hindu ka nirola arya satya yogi ushi trishna ka sarakta uja ka ho nirola tiya ka pradinita ka mugeti ninna ho naam Elo sumpi lai de atwe lewe chiniriya alung kong la rapo no Dina mara shi bhura shinam ya haa no Eri mama tewa taumane no bhura shinam ya ma yihambi ubiya zero taumane kama bhura shinam ya haa yihambi ubi lai pare no Dero yihambi ubi ubi ma bhura shinam ya thamba ma ve Juga negara ini, mana aji, mungkin berani, bahkan lo, khusus masih dia, cuma, juga ciri lo, ha? Ujaya si lelo hamgo si nae, sawadi mau jaya, sawadi mau jaya, eri aja cuma ciri lo, kau dah lalu, baca baca tu je, lo, elu biar dia kamera pinjengga, na, na lewabi hendak, ke? Cuma hendak ni boleh aku tanya biro ma, na, tahu di, jadi macam mana dia jangan cuba lah, boh.Ikhama hendaknya jodoh sekali, ngapian nama jodoh lari. Kosala cawa di mara enguli margo mabki jiga, mabki jiga, mabki.